ကျွန်တော်တို့ထောက်ခံကြောင်းနဲ့ရွေးကောက်ပွဲကော်မရှင်ကိုကန့်ကွက်ကြောင်းဆန္ဒထုတ်ဖော်ခဲ့တဲ့မိုက်ကယ်ကျော်မင်းရဲ့ခြေခံလူတန်းစားဘဝမြန်မာရေးပါတီမှဘ ഹു ကော်မတီဝင်တော်မူမူခိုင်ကိုကျွန်တော်နောက်ပိုင်းခံရွေးကောက်ပွဲကော်မရှင်ဖွဲ့ခွဲမှာရင်းစုစီဥပဒေပုံမှန်20နဲ့ကျောက်ရာမျိုးနဲ့ရဲစခန်းမှာတရားစွဲလိုက်ပါတယ်ဒီတရားစွဲဆိုမှုနဲ့ပတ်သက်လို့ဇန်နဝါရီလဆက်နှစ်ရက်နေ့ကကျောက်ရာမျိုးနဲ့ရဲစခန်းကိုတော်မူမူခိုင်ကလာရှင်းခဲ့ပြီးငွေကြေး3သိန်းနဲ့ရဲစခန်းကအာမခံပေးထားပါတယ်တော်မူမူခိုင်ကတော့ အဲ့ဒီဆန္ဒပြခွဲကိုလူ20ကိုရောင်းနဲ့တရားဝင်ခွင့်ပြုချက်တောင်းခံပြီးမှလုပ်တာလို့ဆိုပြီးတရားစွဲဆိုမှုပေါ်သူကခုလိုပြောပါတယ်။မှာလုပ်တာကအမအုပ်တွေပေါင်းရနေလောက်သွားတာလေ။မှာရင်ဆိုင်မှာဒီမဲ့ဖို့မှုမတမာတဲ့မှုကတော့ဒါနိုင်ငံတော်အစိုးရမှာမတို့ကဒီယူနီစီကိုတိုင်ထားပြီးတာဆက်ချောက်ပါဒီစပိုးပါတယ်။မှာလုပ်လက်မှတ်ထိုးပြီးတိုင်ထားပြီးတာ။သက်ဆိုင်တဲ့သူတို့ဖြည့်ရှင
ตะมรอเนี่ยดูตะตุยละตะตาเดละตวยพ่อตอกกูอตินชินนี่จองอะมาตะมรอกูอติปี้ล่ะสนะขอทอดตะมรอเนี่ยอตูตะตุยละตาเดชินนี่เลยสวยจองอะมาไอ้เนี่ยทอดหวนบวยเอาลงตาบิเมเลปิงเกเรเนี่ยดิเซมเบอร์23เนี่ยก็จิ้มบาเกเรสนะปะเวมาတော့หลูยาเนี่ยฉิบีปาวินเกเรากูตุยอ่ะบาเรมไมเคิลจอมี่เนี่ยชิกันหลูรันซาบัวเมียนมาเอปาร์ตี้มาอู้ส่งบีอองซันอากะซากวยมาสุลีพยาแลนไดน์แลนชอบบีเชียงกงမြို့တော့ခမ်းမရှိတီချီတက်ခါတက်မရိုက
ဒီကောက်ပွဲကောင်းရှင်းဖွဲ့ဝဲကဥက္ကဋ္ဌဦးခင်မဝင်းကတော့အဲ့ဒီနေ့ကစန္ဒပြပွဲမှာဟောပြောကြွေးကြော်မှုတွေနဲ့မဲလိန်မဲခိုးတဲ့ယူကောက်ပွဲကောင်းရှင်းလို့ထည့်သွင်းပြောဆိုမှုတွေကြောင့်လက်ရှိမှာတော့ငြိမ်းစုစီဥပဒေနဲ့ပဲတရားစွဲဆိုထားတယ်လို့မြန်မာနိုင်ငံကပြောပါတယ်။ဆက်ရှိရနေကတက်မလို့ထောက်ခံပွဲနောက်ပြီးတော့ယူစီရှုံးချပွဲဆိုပြီးတော့လုပ်ကြတယ်။ဟုတ်ကဲ့။အဲ